နှစ်နှစ်သားကလေးငယ်ကုံတိုက်ဆက်လင်ကားမှာလက်မောင်းတစ်ဖက်ညက်သွားဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံအဟူနန်မြို့မှာဇူလိုင်လ5ရက်တောက်ကြာနေ့ကဇေဝဆန္ဒတစ်ခုသို့တွားရောက်ခဲ့တဲ့မိသားစုတစ်ခုကမိခင်တအိုးမှာညအိမ်မက်ဆိုးတစ်ခုမှတ်ခဲ့ရတယ်လို့ဖြစ်ခဲ့ရပါတယ်။သူမရဲ့နှစ်နှစ်အရွယ်သားကလေးကဆက်လေကားဖြင့်တက်နေစဉ်မှာညာဘက်လက်မောင်းတစ်ခုလုံးဆက်လေကားမှာညက်သွားခဲ့တာကြောင့်ဖြစ်ပါတယ်။ထိတ်လန့်ပွဲရ၎င်းဖြစ်စဉ်ရဲ့ CCTV ဗီဒီယိုမှတ်တမ်းမှာကလေးကရုတ်တရက်နောက်ဖက်သို့ပက်လက်လန်လဲကျသွားခဲ့ပြီးသူ့ရဲ့ညာဘက်လက်မောင်းကဆက်လေကားခြေနှင်းပြားနှစ်ခုမှာညက်သွားခဲ့တာပါ။မိခင်ဖြစ်သူကချက်ချင်းဆဲထုတ်ရန်ကြိုးစားခဲ့တော့လဲမရတော့ကြောင်းတွေ့ရှိရပါတယ်။ခလေးကဆက်လေကားနဲ့အတူအောက်ဘက်သို့တရွတ်တိုက်ပါသွားခဲ့ပါတယ်။အောက်မှာရှိနေတဲ့လုံချုံကြီးအဆောင်ကအလင်းအမြန်ပြေးလာ၍အရေးပေါ်ဆက်လေကားခလုတ်ကိုခလေးအောက်ကျမ်းပြင်သို့မရောက်ခင်မှာပိတ်လိုက်နိုင်ခဲ့ပါတယ်။မိသက်ကယ်ဆယ်ရေးအဖွဲ့ကညံ့နေတဲ့ခလေးကိုလွတ်မြောက်သွားစေရန်နိုင်ဝဲအကြကြိုးစားဆောင်ရွက်ခဲ့ရကြောင်းစင်ဟွာသတင်းဌာနကဖော်ပြထားပါတယ်။အမည်မသိအဆိုပါကလေးကိုစေယုံတို့ကုသမှုခံယူနိုင်ရန်ချက်ချင်းပို့ဆောင်ခဲ့ကြပါတယ်။မိသက်ကယ်ဆယ်ရေးအဖွဲ့ဝင်လျှူချင်းကပီးအားဗီဒီယိုတို့ပြောကြားရာမှာကလေးငယ်ကိုကတင်ခဲ့တဲ့လုပ်ငန်းစဉ်အတွင်း၎င်းတို့အနေနဲ့နောက်ထပ်ထိခိုက်မှုမရှိစေရန်ညှဉ်းပန်းတသာဆောင်ရွက်လုပ်ကိုင်ခဲ့ကြတယ်လို့ပြောကြားခဲ့ပါတယ်။လျှူကကလေးရဲ့တတ်သိရှိမှုကိုတရုတ်မီဒီယာတစ်ခုနဲ့အင်တာဗျူးမှာမှတ်ချက်ပေးခဲ့ရ၌ကျွန်တော်သူ့ကိုတတ်တောင့်တတဖြစ်အောင်ညှဉ်းပန်းတသာအကင်တွေလှုပ်ဆောင်ပေးခဲ့ပြီးမငိုဖို့ပြောခဲ့ပါတယ်။သူကအတော်တတ်တီကောင်းတဲ့ကလေးဖြစ်ပါတယ်။နာရာကိုအောက်ခံထားနိုင်ခဲ့ပါတယ်။သူအငိုရက်ပြီးနောက်ပိုင်းတောက်လျှောက်မငိုတော့ပါဘူးလို့ပြောကြားခဲ့ပါတယ်။ကလေးကသူလွတ်မြောက်သွားပြီးနောက်မိသက်သမားများအားကျေးဇူးတင်ကြောင်းပင်ပြောကြားခဲ့ကြောင်းစင်ဝါသတင်းဌာနမှဖော်ပြထားပါတယ်။အဆိုပါဖြစ်စဉ်မှာလုံချုံရင်ဝန်ထမ်းကဆက်လီကအရေးပေါ်ခလုတ်ကိုလှင်မြန်စွာလာရောက်ပိတ်လိုက်နိုင်ခြင်းကကလေးကိုထိခိုက်မှုပို၍ကြီးကြီးမားမားမဖြစ်စေရန်ကဲတင်လိုက်နိုင်ခြင်းဖြစ်ပါတယ်။လုံချုံရင်အဆောင်ကအချိန်မီဆက်လေကားခလုတ်ပိတ်လိုက်နိုင်တာဖျားမာတာပါပဲဆက်လေကားပညာရှင်ပြောတဲ့စကားအရနောက်တစ်စက္ကန့်နှစ်စက္ကန့်ကြာမှဆက်လေကားကိုရက်နိုင်မယ်ဆိုရင်ကလေးကပုံမကြီးမားတဲ့အနေနဲ့ရင်ဆိုင်ရနိုင်တယ်လို့ဆိုပါတယ်လို့မျက်မြင်သက်သေတူဖြစ်တဲ့ဇောင်ယုံဝန်ကပီးယားဗီဒီယိုတို့ပြောကြားခဲ့ပါတယ်အဆိုပါဖြစ်ရမျိုး2019ခုနှစ်ကလည်းတရုတ်နိုင်ငံမှာဖြစ်ပွားခဲ့ပြီးလင်းနှစ်သားအရွယ်ယောက်ျားလေးရဲ့လက်မှာကန်ဆိုးစွာနဲ့အတွင်းဘက်မှာခြေမွားပြတ်တောက်သွားခဲ့ပြီးဆရာဝန်များကခွဲစိတ်ကူတာပြီးတော့ပြန်ဆက်ပေးခဲ့ရပါတယ်ဒီသတင်းကတော့အေရှာဝါသတင်းဌာနကသတင်းဖြစ်ပြီးတော့ဦးလေးကစီလျော်အောင်ဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်